မင်္ဂလာပါရှင်ရေဒီယို Veritas Asia အာရှသမားတရားတန်လွင်ဌာနမှမြန်မာဘာသာအစီအစဉ်များကိုစတင်တန်လွင်နေပါတယ်။နေ့စဉ်မြန်မာစံတော်ချိန်နနက်6နာရီမှ6နာရီမိနစ်30အထိ RVE မြန်မာ Facebook စာမျက်နှာနဲ့ RVE မြန်မာ YouTube Channel တို့မှာအတန်လွင်ပေးနေပါတယ်ရှင်။တူတာရှင်ဓမ္မမိတ်ဆွေ RVE Fan များအားလုံးဖျားရှင်ရဲ့ကောင်းချီးမင်္ဂလာကျေးဇူးတော်များခံစားရပါစေကြောင်း RVE မြန်မာဝိုင်းတော်သားများအားလုံးရဲ့ကိုစားကျွန်မ Sister Lucia တနအောင်ကနှုတ်ခွန်းဆက်ပါတယ်ရှင်မင်္ဂလာပါခင်ဗျာမွေးနေ့ဓမ္မတီလက်ဆောင်ကဏ္ဍကိုကျွန်တော်ဂျုံဝင်းစော်ထွန်းကနေတင်ဆက်ပေးတော်မှာဖြစ်ပါတယ်ဒီကနေ့စက်တင်ဘာလ20ရက်နေ့မှာကြာရောက်တဲ့မွေးနေ့ရှင်များကတော့မန္တလေးမြို့မှာဟန်စုဝင်ရန်ကုန်အိစိန်မှာပေါ်ဘောချွန်ရန်ကုန်အိစိန်မှာပဲစောရူကြီးရန်ကုန်မြို့မှာမြန်တို့သူရန်ကုန်မင်္ဂလာတို့မှာကိုအောင်ကျော်မောင်ရွာမြို့မှခင်မာကျူးရာရှုမြို့မှနာဝင်ဝင်ချိုလက်ပုတ်တာမှမခင်လာတထူကြီးမှအေးအေးဆိုမန္တလေးတာဝန်မှအရင်ဖြူဖြူဝင်စကိုင်းတိုင်းနဘဲရွာမှကိုမောဝင်ကျော်တဲပြူရွာမှဇလိုင်ပြဖြူအောင်စင်ကျော်ဆက်တိလာရှင်အစင်ကိုင်းမှစစ်စဲအမလီတို့ပဲဖြစ်ပါတယ်ဒီကနေ့စတေမာလာ20ရည်နှစ်မှာကြည်ရောက်တဲ့ငွေရည်ရှင်များနာစဉ်အပေးနေသူများအလုံးပေါ်ဖျားရှင်ကောင်းကြီးများစတဲ့တဘူတို့၍ခံစားရပါစေကြောင်းအချက်တမတရားမြမပိုင်းစီတင်မှဝိုင်းတော်သူဝိုင်းတော်သားများနဲ့အတူကျွန်တော်ဂျုံဝင်းစော်ထွန်းကနေစုမုံကောင်တောင်ပီတည်တန်ရှင်စံပီးနှင့်စုံတင်းပါတို့တည်ဆိုထားတဲ့ချီးမွန်းအစဉ်ဆိုတဲ့ဓမ္မတခြင်းကိုတင်ဆက်ပေးလိုက်ပါတယ်希望你是一年一代扫码给基督的希望你是一年一代就是给基督的希望你是一年一代扫码给基督的希望你是
ချွေလွေတော်တော်အာစနီသူရဲ့ကောင်းများတွေ့စုတောင်းမြတ်တာညီချင်းဤအရှင်ဖြစ်တော်မူသောအိုထာဝရမြတ်စွာဘုရားသခင်တပည့်တော်တို့ဤအမိမြမာနိုင်ငံတော်ကြီးကိုအမြန်ဆုံးညီချင်းတရားမူရရှိစေပြီးတရားမျှတစေတော်မူပါညီချင်းဤတွေ့တိုင်ပွဲဝင်ရင်ချွေလွေတွားခဲ့ကြသောအာဇာနည်သူရဲကောင်းများကိုတပည့်တော်တို့ဂုဏ်ပြုကြပါသည်ချီးမွမ်းကြပါသည်ကျေးဇူးတင်ကြပါသည်အများပြည်သူငြိမ်းချမ်းရေးတွင်ရှေ့တန်းမှကြိုးစားပေးခဲ့ကြသောရင်းရင်သောနှလုံးလာပိုက်ရှင်များ၏ဝိညာဉ်များကိုတည်ရတော်မူပါထို့သူတို့အားလုံးသည်ဘာသာတရားများရိုးရာယဉ်ကျေးမှုများလူမျိုးများမတူညီကြတော့လေတူညီသောရည်မှန်ချက်ပြတ်သားသောဥတီချက်များဖြင့်အတူရှင်တွေကကြိုးပမ်းခဲ့ကြသောတပည့်တော်တို့၏မိတ်ဆွေမိအကိုမောင်နှမများဖြစ်ကြပါသည်သူတို့ပေးဆက်ခဲ့သောအသွေးအဖြစ်မြမပြည်ကြီးကိုတန်ဆင်စီတော်မူပါစီကျော်ပေးတော်မူပါအထူးသဖြင့်သူတို့၏အသွေးအဖြစ်အမောင်တဲမှကျင်းလင်းရှောင်းလန်းနေသောအပြစ်သားများစိတ်နှလုံးတင်းမာခက်ချမ်းနေသူများအတိဉဏ်အမောင်ဖုံးလွှမ်း၍ရစ်စဲကြမ်းကြုတ်နေကြသူများပြည်သူများကောင်းစားရေးကိုမလိုလားသောနှက်ဆိုးဤနောက်လိုက်ကြီးကြုံများအားလုံးကိုစီကျော်တန့်စင်ပေးတော်မူပါပြုပြင်ပြောင်းလဲပေးတော်မူပါမိသည့်လောကီအာဏာများမတည်မြဲကြောင်းသူတို့အားသိရှိစေတော်မူပါအာဇာနည်တို့၏အသွေးသည်အချီနီးမဖြစ်စေဘဲတနေ့သောအချိန်၌အောင်မြင်မှုပန်းနိုင်ကိုအမှန်တကယ်ရောက်ရှိစေတော်မူပါအမှန်တရားတွင်တိုက်ပွဲဝင်ရင်အသွေးအဖျင်းစီကြိုးချင်းခံယူခဲ့ကြသောကိုရောရှင်၏ဒါသမီများကိုကိုရော၏ကောင်းငယ်နိုင်ငံတော်၌လည်းဂုဏ်ပြုတော်မူပါချီးမြှောက်တော်မူပါနောက်ဆုံးသောနေ့၌စစ်မှန်သောငြိမ်းချမ်းမှုတည်ရှိရာကောင်းငင်ရွှေပြည်တော်ဝယ်အာဇာနည်သူရဲကောင်းများနှင့်ပြန်လည်စုံစည်းနိုင်ကြပြီးဂုဏ်ပြုချီးမွမ်းနိုင်ခွင့်ကိုရရှိစေပါမည်အကြောင်းတရားပြတာမှု၏နေမင်းဖြစ်သောကိုရောရှက်ထံတပည့်တော်တို့တောင်းရှောင်အတနာခံကြပါသည်ဖြစ်အာမင်ရှင်လာသောဓမ္မမိတ်ဆွေသူတော်စင်ပေါင်းတို့ဒီကနေ့ကြားနာခဲ့ရတဲ့တမန်ကျမ်းစာမှာကရောရှင်လက်လေတရားဟောကြားစဉ်ကရောရှင်ရဲ့မေတော်နဲ့ဝမ်ကွဲညီကိုများဟာကရောရှင်နဲ့တွေ့ဖို့လိုက်လာခဲ့ကြပါတယ်ဒါကိုတရားနာပရိသတ်ထဲကတဦးကသတိထားမိတဲ့အခါအပြင်မှာကိုရောရဲ့မေတော်နဲ့ညီတော်တွေတွေ့ဖို့စောင့်နေကြပါတယ်လို့အကြောင်းပြန်ခဲ့ပါတယ်ဒီချက်ပေါ်မှာအခြေခံပြီးကိုရောရှင်ကသူ့ရဲ့တမန်တော်တွေနဲ့တရားနာပရိသတ်တွေကိုအရေးကြီးတဲ့တရားတစ်ပုဒ်ကိုတွင်တင်ခဲ့ပါတယ်။ပထမဆုံးအနေနဲ့ကိုရောရှင်မိန့်တော်မူတာကဖျားရှင်ရဲ့တရားတော်ကိုကြားနာပြီးလိုက်နာကြင့်ကြံသူတိုင်းဟာငါ၏အမိငါ၏ညီကိုများဖြစ်ကြတယ်လို့တွင်တင်ခဲ့ပါတယ်။ဒါဟာကိုရောရှင်ကမိမိရဲ့မေတော်နဲ့ညီကိုတွေကိုပြစ်ပယ်ခြင်းမဟုတ်ဘဲမိသားစုအတွင်းဆက်နွယ်မှုရဲ့အရေးကြီးတဲ့အရာကိုဖော်ပြလိုက်ခြင်းပဲဖြစ်ပါတယ်။တနည်းအားဖြင့်ဆိုရရင်မေတော်နဲ့ညီတော်တွေကိုရိုးတင်ပေးလိုက်ခြင်းပဲဖြစ်ပါတယ်။တာမန်သွေးသားအားဖြင့်ဆက်ဆက်မှုကြောင့်မဟုတ်ဘဲဖျားရှင်ရဲ့စကားကိုကောင်းစွာနားထောင်တဲ့သူတွေလိုက်နာကြင့်ကြံတဲ့သူတွေဖြစ်တယ်ဆိုတာကိုဖော်ပြလိုက်ခြင်းပဲဖြစ်ပါတယ်။အမိမေတော်ဘုရားရှင်ရဲ့စကားကိုကောင်းစွာနားထောင်ခဲ့တဲ့သူတွေမဟုတ်ပါဘူးရှင်လူကာခန်းကြီးတဲ့အခန်းငယ်38မှာမေတော်မိန့်တော်မူခဲ့တဲ့ကျွန်ုပ်ကဘုရားရှင်ဤကျွန်မသည်
ကျွန်မ၌အမိန့်တော်တိုင်းဖြစ်ပါစေဆိုတဲ့စကားကိုကြည်စင်းအဖြစ်မေတော်ဟာကောင်းစွာနားထောင်ယုံမျှမကပဲမိမိဘဝ၌လိုက်ကျင့်တာကိုတွေ့ရပါတယ်နှိမ့်ချခြင်းရိုးသားပွင့်လင်းခြင်းအဖြစ်ဖျားရှင်ရဲ့နှုတ်ကပတ်တော်ကိုလက်ခံယုံကြည်နိုင်တယ်ဆိုတာကိုမေတော်ဖော်ပြနေပါတယ်ဒါကြောင့်ကျွန်တော်တို့လည်းဖျားရှင်ရဲ့နှုတ်ကပတ်တော်ကိုကောင်းစွာနာယူပြီးလက်တွေ့ဘဝမှာကျင့်ကြံနေထိုင်မယ်ဆိုရင်တော့ဖျားရှင်ရဲ့သားသမီးတွေညီကိုမောင်နှမတွေဖြစ်ကြမှာမလွဲဧကံပဲဖြစ်ပါတယ်ဒုတိယအနေနဲ့ကရောရှင်တရားဒေသနာဟောကြားခြင်းကစလို့မိမိရဲ့နေရက်မိသားစုဆွေမျိုးအားလုံးကိုဆွတ်လွတ်ပြီးကောင်းကင်နိုင်ငံရဲ့အကြောင်းဟောကြားရန်ပျောက်သောသူတွေကိုရှာဖွေဖို့ရန်ခမည်းတော်ဖျားရဲ့အလိုတော်ကိုဆောင်ရွက်ဖို့အတွက်အထူးသဖြင့်လူသားလူတည်းရဲ့လုံးရဲ့အပြစ်ဒဏ်တွေကိုဆက်ဖြေပေးဖို့ရန်အတွက်လှုပ်ဆောင်ခဲ့ပါတယ်ဒီနေ့ကျွန်တော်တို့တဦးစီကိုလည်းပဲအတူပါဝင်ဖို့ဖိတ်ခေါ်နေပါတယ်ကိုယ်တော်ရှင်နဲ့တူကားတိုင်ကိုထမ်းပြီးလိုက်လျှောက်ကြဖို့ရန်အတွက်ဖိတ်ခေါ်နေပါတယ်။ကိုရောရဲ့နောက်ကိုလိုက်ဖို့ရန်အတွက်ကျွန်တော်တို့ကိုဘယ်အရာတွေကတားဆီးနေလဲ။စီစဉ်ဥစ္စာလား။အာဏာလား။ပျော်ရွှင်မှုလား။ကျွန်တော်တို့ဘယ်နောက်ကိုဒီနေ့လိုက်နေလဲ။ကိုရောရှင်အလိုရှိတာကချစ်ခြင်း တရားမြတ်တာခြင်း ခွင့်လွတ်ခြင်း မေတ္တာတရားပြသခြင်းအပြင်ကိုရောရှင်ရဲ့မိသားစုဝင်များဖြစ်ကြောင်းတက်တည်ခံနိုင်ဖို့ပါဒါကြောင့်ဒီနေ့ကျွန်တော်တို့ဘုရားရှင်ရဲ့သားသမီးတွေဖြစ်နေပြီလားအိုဖကိုရောဤတရားတော်ကိုကြားနာလျက်ကြင့်ကြံနိုင်သောခွန်အားကျေးဇူးကိုပေးသနာတော်မူပါအားလုံးပဲမင်္ဂလာပါဒီကနေ့လူသားကဘာကောင်းကျိုးပြအစီအစဉ်အတွင်သခင်ခရစ်တော်ရဲ့တပည့်တော်ကြီးလည်းဖြစ်ကျမ်းရေးပုဂ္ဂိုလ်လည်းဖြစ်တယ်တမာတီဦးရဲ့အကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါရဲ့ရှင်။မာတီဦးဆိုတဲ့အမည်ဟာဟေဘရဲဘာသာစကားမာတီဂျာကနေအစပြုပြီးဖြစ်လာပါတယ်။မာတီဦးဆိုတဲ့အမည်နာမကိုသမတ်တိကျမ်းမှာ၅ချိန်ပါရှိပါတယ်။ပထမတစ်ချိန်ကတော့တမာတီဦးခန်းကြီးကိုအခန်းငယ်၉မှာသခင်ခရစ်တော်ကသူ့ကိုခေါ်တဲ့အခါမှာပါရှိတာဖြစ်ပါတယ်။ယေရှုသည်လည်းထိုနေရာမှာကြွတော်မူလျင်မာတီဦးအမည်ရှိသောလူတစ်ယောက်သည်အခွန်ရုံး၌ထိုင်နေသည်ကိုမြင်တော်မူသောငါနောက်တို့လိုက်လောလို့မိန့်တော်မူခဲ့ပါတယ်။မာသီးဦးကလည်းနောက်တော်သူချက်ချင်းလိုက်ခဲ့ပါတယ်။ဒါအပြင်တပည့်တော်ကြီးများအမည်စရင်းမှာလည်းသူ့ရဲ့အမည်နာမ၄ချိန်ပါရှိပါတယ်။အဲ့ဒါတွေကတော့တန်မာကူအခန်းကြီး၃အခန်းငယ်၁၈တန်လူကအခန်းကြီး၁၆အခန်းငယ်၁၅နဲ့တန်မာသီးဦးအခန်းကြီး၁၀အခန်းငယ်၃တမန်တော်ဝိတုအခန်းကြီး၁အခန်းငယ်၃မှာပါရှိပါတယ်။တမာတိဦးအခန်းကြီးကိုအခန်းငယ်ကိုနဲ့တမာကူအခန်းကြီးနှစ်အခန်းငယ်ဆယ်လေးနဲ့တန်လုကအခန်းကြီးငါအခန်းငယ်နှစ်ဆက်ခွန်မှာအခွန်ခံရုံးမှာထိုင်နေတယ်ဆိုတာကိုညီညီညာညာဖော်ပြထားပါတယ်တမာကူအခန်းကြီးနှစ်အခန်းငယ်ဆယ်လေးနဲ့တန်လုကအခန်းကြီးငါအခန်းငယ်နှစ်ဆက်ခွန်မှာလေဝိလို့လဲခေါ်တာကြောင့်သူ့ရဲ့အမည်ရင်းဟာလေဝိဖြစ်ပြီးနောက်မှာမာတိဦးလို့ခေါ်ခဲ့ခြင်းဖြစ်ပါတယ်ဇူရီဦးလူမျိုးတွေမှာနာမည်နှစ်မျိုးရှိပါတယ်ဥပမာအားဖြင့်ဂျိုးဆက်ဒိုမိုကာယီဖာဆိုင်မွန်ဒိုမိုစီဖာစတဲ့ပုံကိုယ်ဒီမှာလဲနာမည်နှမျိုးရှိတာကိုတွေ့ရှိနိုင်ပါတယ်။တခင်ခရစ်တော်အခွန်ခံနေတဲ့မာသီဦးကိုသူ့ရဲ့နောက်ကိုလိုက်ဖို့ခေါ်တော်မူစဉ်ကအခွန်ခံသူ့ရဲ့နာမည်ရင်းဟာလေဝီဖြစ်တယ်လို့ကျမတို့သူတွေကျမ်းစာတော်မြန်မာတွေ့ရှိနိုင်ပါတယ်။အာဖေရဲ့သားလေဝီအခွန်ခံသူဟာဂါလိလိယာနယ်သားဖြစ်ပါတယ်။ကာဖာနာအုံကအခွန်ခံသူဖြစ်ပြီးဟေရုအန်တီဘာအတွင်အခွန်ကောက်ပြီးပေးရတဲ့ပုံကိုဖြစ်ပါတယ်။ဇူရီဦးလူမျိုးဖြစ်ပေမဲ့လို့လည်းအခွန်ခံသူဖြစ်တာကြောင့်အားလုံးကသူ့ကိုအထင်မြင်သေးပြီးမုန်းတီးကြပါတယ်။ငါနောက်သူလိုက်လို့လို့သခင်ခရစ်တော်ကခေါ်တဲ့အခါမှာလေဝီတီလည်းရှိသမျှဥစ္စာတွေကိုစွန့်ပစ်ပြီးနောက်တော်သူလိုက်ခဲ့ပါတယ်။ဒီနေရာမှာမာတီဦးကိုလေးစားအားကျမိတာကတော့သူ့မှာရှိသမျှပစ္စည်းဥစ္စာတွေကိုနှမျောတွန့်တူခြင်းမရှိဘဲစွန့်လွတ်ပြီးတခင်ခရစ်တော်ရဲ့နောက်ကိုရဲရဲလိုက်လိုတဲ့စိတ်ထားပဲဖြစ်ပါတယ်။ဒါအပြင်သူဟာမှန်ကန်ယုံကြည်တဲ့အရာအတွေ့တသိရှိစွာနဲ့ဆုံးဖြတ်ချက်ချခဲ့တာလည်းချီးကျူးစရာပဲဖြစ်ပါတယ်။အဲ့ဒီနောက်မှာသူ့ရဲ့အိမ်မှာကိုရော့ကိုကြီးကြီးကျယ်ကျယ်ကြွေမွေးပြုစုခဲ့ပါတယ်။သူနဲ့အတူအခွန်ခံသူတွေလည်းသူတို့ရဲ့အစုအဝေးမှာပါရှိပါတယ်။အဲ့ဒီအခါမှာဖာရိစီဦးနဲ့ကျမ်းတက်ဆရာတွေကသခင်ခရစ်တော်နဲ့အတူအခွန်ခံသူတွေရှိနေခြင်းကိုကဲ့ရဲ့ပြစ်တင်ဝေဖန်ခဲ့တာကိုလည်းကျမတို့သူတွေကျမ်းစာတော်မြတ်မှာတွေ့ရှိနိုင်ပါတယ်။
အဲ့ဒီခါမှာသခင်ခရစ်တော်ကလည်းကြမ်းမာတဲ့လူတွေဟာဆင်းရဲကိုမလိုဘူးမကြမ်းမာတဲ့လူတွေကပဲဆင်းရဲကိုအလိုရှိတယ်ဖြောင့်မတ်မှန်ကန်တဲ့သူတွေကိုခေါ်ဖို့လာတာမဟုတ်ဘူးအပြစ်ရှိတဲ့သူတွေကိုခေါ်ဆောင်ဖို့ငါလာတာလို့ဆိုထားပါတယ်တမန်တော်ဦးဟာသခင်ခရစ်တော်ရဲ့နောက်လိုက်တပည့်တစ်ပါးအနေနဲ့သခင်ခရစ်တော်တရားဒေသနာဟောကြားခြင်းကနေစပြီးဒုက္ခဝေဒနာလမ်းစဉ်ကိုလိုက်တဲ့အချိန်တိုင်အောင်အနောက်ကနေထက်ကြမကွာလိုက်ခဲ့တဲ့ပုံကူဖြစ်ပါတယ်အဲ့ဒီနောက်ကိုရောရှင်မြတ်ထမြောက်တော်မူပြီးတဲ့နောက်ဂါလိလေယာမှာသခင်ခရစ်တော်ထင်ရှားပြတော်မူစင်မှာလေတွေ့မြင်ခဲ့တဲ့သူအတိတ်တည်းတပါးလည်းဖြစ်ပါတယ်ကိုရောရှင်ကောင်းကင်ဘုံကိုတက်ကြတော်မူတဲ့အခါမှာလေတခြားတပည့်တော်ကြီးတွေနဲ့အတူပါဝင်ခဲ့ပါတယ်အဲ့ဒီနောက်တန်လွင်တောင်ကနေဂျေရုဇလင်မြို့ကိုပြန်ပြီးအိမ်ရဲ့အထက်ခန်းကိုဝင်ကသခင်ခရစ်တော်ရဲ့မေတော်မာရီယာနဲ့ညီတော်တွေတပည့်တော်ကြီးတွေနဲ့အတူစုတောင်းမေတ္တာပြုတဲ့အခါမှာလေတမာတိဦးဟာပါဝင်ခဲ့ပါတယ်တမာတိဦးဟာကက်စပီယန်ပင်လယ်တောင်ပဲပါရှားပြည်ပါတီယန်မာစီဒိုနီးယားနဲ့စီးရီးယားပြည်တွေကိုကြွားရောက်တရားဟောကြားခဲ့တယ်လို့ဆိုထားပါတယ်ဒါပေမဲ့လို့လေအဲ့ဒီနောက်ပိုင်းတမာတိဦးဘလို့ဆက်လက်နေထိုင်ခဲ့ပုံကိုအသေးချာမသိခဲ့ရပါဘူးတရားတော်တွေအသေးခံတဲ့နေရာမှာလဲဘယ်နေရာမှာဘလို့ပုံစံမျိုးနဲ့အသေးခံခဲ့ပုံကိုလည်းမသိရပါဘူးတို့ပေမဲ့လို့လဲတမာတီဦးဟာသခင်ခရစ်တော်ရဲ့နောက်တော်ကိုသခင်ခရစ်တော်ခေါ်တဲ့အချိန်ကနေစပြီးတေတပန်တဲ့တဆုံသခင်ခရစ်တော်ပေါ်မှာတစ္ဆာရှိခဲ့တဲ့တပည့်သားကောင်းပဲဖြစ်ပါတယ်ကျမတို့တဦးစီရဲ့ဘဝမှာလည်းမိမိတို့ယုံကြည်ကိုးကွယ်ရာဘာသာရက်မှာနေထိုင်အသက်ရှင်တဲ့အခါမှာတမာတီဦးလိုပဲတက်ဆုံတန်အောင်တစ္ဆာရှိဖို့လိုအပ်ပါကြောင်းတင်ဆက်ပေးလိုက်ရပါတယ်ရှင်အားလုံးပဲကိုကာယီကျမ်းမာခြင်းစိတ်ဤရှင်လန်းခြင်းကိုခံစားကြရပါစေကျမကတော့ Sister Regina မမိုခိုင်ပါအစနိုင်ကာရီနဲ့အစ်စ်ချပါထမန်ရရှိခြင်းတည်းပြီးခဲ့တဲ့ဩဂတ်စ်လ29ရက်နေ့ကကာရီနဲ့အစ်စ်တွေကို၎င်းတို့ရဲ့ဆက်လွယ်များကိုပေးအပ်ပြီးတော့ခန့်အပ်ခဲ့တဲ့အထင်မှဆိုရင်အာရှတိုင်မှာ6ပါးထမန်ပါရှိခဲ့ပါတယ်အာရှတိုင်မှာကာရီနဲ့ကြီးများ22ပါးအထိရှိလာပြီးလည်းဖြစ်ပါတယ်ဒီကမ္ဘာလုံးမှာတော့ပုံရံမင်းကြီးရွေးချယ်ရမှာမဲပေးပိုင်ခွင့်ရှိသူ132ပါးရှိပါတယ်မဲပေးပိုင်ခွင့်ရှိတဲ့ကာရီနဲ့များမှာတက်တော်80မကျော်သေးတဲ့ကာရီနဲ့များဖြစ်ကြပြီးအာရှမှာအဆိုပါကာရီနဲ့22ပါးလုံးဟာမဲပေးပိုင်ခွင့်ရှိသေးတဲ့အသက်အရွယ်များရှိကြတာဖြစ်ပါတယ်။ဒီလိုကာရီနဲ့အပားရည်ကိုတိုးမြှင့်ပေးခြင်းရဲ့အဓိကရည်ရွယ်ချက်ကတော့ဧဝံဂေလိတရားကိုတိုးမြှင့်လှုပ်ဆောင်ရန်နဲ့သွားလာရခက်ခဲဝေးလံတဲ့ဒေသတွေကိုဦးစားပေးရန်ဖြစ်တယ်လို့လည်းဆိုပါတယ်။အာရှနိုင်ငံ18နိုင်ငံမှာကာရီနဲ့တစ်ပါးဒါမှမဟုတ်တစ်ပါးမကရှိနေကြပြီလည်းဖြစ်ပါတယ်။၎င်းတို့နဲ့မှာတော့အာရှကာရီနဲ့15ပါးဟာပုံရံမင်းကြီးရဲ့နေရာလက်လက်သွားခဲ့တဲ့အခါမဲပေးပိုင်ခွင့်ရှိတဲ့အသက်အရွယ်သာရှိကြပါတယ်။အာရှမှာကာရီနဲ့စုစုပေါင်း32ပါးရှိရမှာ10ပါးကတော့မဲပေးပိုင်ခွင့်ရှိတဲ့အသက်အရွယ်ထဲကျော်လွန်နေကြတာဖြစ်ကြောင်းဗီယက်နမ်နဲ့ဟောင်ကောင်ဟာကာရီနဲ့မရှိပေမဲ့လည်းစင်ကာပူအရှေ့တီမောနဲ့မွန်ဂိုလီးယားတို့မှာကာရီနဲ့အသစ်ကိုရရှိခဲ့ပြီးဖြစ်ပါတယ်။အိန္ဒိယနိုင်ငံဟာအာရှနိုင်ငံများအနေနဲ့ကာရီနဲ့အပအဝင်အများဆုံးနိုင်ငံလည်းဖြစ်ပါတယ်။တချို့သောကာရီနဲ့တို့ဟာတက်တော်ငယ်ပြီးတော့၎င်းတို့ဟာနိုင်ငံငယ်များမှဖြစ်ကြပါတယ်။မွန်ဂိုလီးယားနိုင်ငံရဲ့ကာရီနဲ့ဖြစ်တယ်ဂျော်ဂျီယိုမိုရန်ဂိုဟာတက်တော်48နှစ်သားရှိသေးပေမဲ့လည်းကာရီနဲ့အဖွဲ့စည်းတဲ့ကိုရောက်ရှိနေပြီဖြစ်ပါတယ်။အရှေ့တီမောနိုင်ငံရဲ့ကာရီနဲ့မှာလည်းတက်တော်54နှစ်သားရှိပါသေးတယ်။ဗာတီကန်သတင်းဌာနအနေနဲ့အဆိုပါအာရှနိုင်ငံမှာကာရီနဲ့များရဲ့ကိုယ်ရေးအချက်လက်အနည်းငယ်ကိုလည်းရှာဖွေထုတ်ပေါ်တင်ပြခဲ့ပါတယ်ဆိုတာကိုဗာတီကန်သတင်းအရာသိရှိရပါတယ်။စတန်ဒူပုံရံမင်းကြီးဖရန်စစ်ရဲ့ကြွားရောက်ခြင်းဟာငင်းချမ်းရေးညှိနှိုင်းဆွေးနွေးရေးစီးလုံးချင်းကိုရှာဖွေရေးခီးစဉ်ဖြစ်တယ်လို့ဆိုခြင်းတည်းပုံရံမင်းကြီးဖရန်စစ်အရှင်သူမြတ်ဟာကာဇစ်စတန်နိုင်ငံရဲ့အာဏာပိုင်များအရက်ဖက်အဖွဲ့အစည်းများတန်တမာအဖွဲ့အစည်းများနဲ့တွေ့ဆုံစဉ်မှာနော်ဆူဒန်သို့ရောက်ရှိလာခဲ့ခြင်းတွေလွန်စွာဂုဏ်ယူဝမ်းမြောက်ပါကြောင်းဒီခီးစဉ်ဟာငင်းချမ်းရေးကိုညှိနှိုင်းဆွေးနွေးရေးစီလုံးချင်းဖြင့်ဖွေရှာသောခီးစဉ်ဖြစ်ကြောင်းစက်တမလ13ရက်နေ့ကမိန့်ကြားခဲ့ပါတယ်။ပုံရံမင်းကြီးက၎င်းရဲ့မိန့်ခေါ်မှာကဘာကြီးဟာညီချရေးနဲ့တဟဆာတာဖြစ်ရေးကိုလိုအပ်နေကြောင်းသူ့ရဲ့ခီးစဉ်ဟာညီချရေးညီညွတ်ချက်နဲ့
ဘာသာပေါင်းစုံတွေ့ဆုံညှိနှိုင်းဆွေးနွေးခြင်းကိုဥတည်ထားတာကြောင့်ငင်းချမ်းရေးခီးစဉ်ဖြစ်ကြောင်းစက်တမလ13ရက်နေ့ကမိန့်ကြားခဲ့ပါတယ်။ပုံရမင်းကြီးဖရန်စစ်ဟာကာဇက်စတန်သို့ကြွားရောက်ရခြင်းမှာခုနှစ်ကြိမ်မြောက်ကမ္ဘာဘာသာပေါင်းစုံခေါင်းဆောင်များရင်ကွန်ဂရက်စ်ကိုတက်ရောက်ရန်လည်းဖြစ်ပါတယ်။ပိုယမ်မကြီးရဲ့ခီးစဉ်ဟာစက်တင်ဘာလ13ရက်နေ့ကနေ16ရက်နေ့ထိဖြစ်ခဲ့ပါတယ်။၎င်းကကမ္ဘာကြီးအနေနဲ့ငင်းချမ်းရေးကိုစက္ကပ်လှုပ်ဆောင်ချဖို့တိုက်တွန်းထားတာပါ။နျူကလ িয়ার လက်နက်အားလက်မခံဘဲပြတ်သားခိုင်မာစွာပယ်ချတဲ့ကာဇက်စတန်နိုင်ငံရဲ့ရည်တည်ချက်ကိုအလွန်ကြည်နူးရပါကြောင်းနိုင်ငံဖွံ့ဖြိုးတိုးတက်ရေးအတွက်ကာဗွန်လောင်စာကိုအသုံးပြုခြင်းထက်တပ်ဆင်တဲ့စွမ်းအင်အရင်းမြစ်ကိုအသုံးပြုသွားမှာဖြစ်တာကိုသိရတဲ့အတွက်လည်းဝမ်းသာကြည်နပ်ရကြောင်းငင်းချမ်းရေးကိုပိုင်ဆိုင်ရမှာတဟဆတာဖြစ်မှုကိုမဖြစ်မနေပါရမယ့်အချက်ဖြစ်ကြောင်းကမ္ဘာဘာသာပေါင်းစုံခေါင်းဆောင်တို့အားလည်းတဟဆတာရှိရေးတမိုင်းမှာအဘယ်သို့လှုပ်ဆောင်ခဲ့ကြကြောင်းအစဉ်အလာအဘယ်ကဲ့သို့ရှိကြောင်းကိုရှာဖွေကြရန်တိုက်တွန်းခဲ့တာဖြစ်ပါတယ်။ဘုရားမြင့်ကြီးကကာဇက်စတန်နိုင်ငံရဲ့စောင်းနဲ့နွေရာသီတို့ရဲ့စန့်ကျင်ဘက်ရာသီဥတုအခြေအနေကိုဒွန်ဘရာကာဇက်စတန်နိုင်ငံရဲ့ကျိုးနှစ်ပင်တက်တူရီယာဒေတာတမျိုးပမာဆောင်ပြီးတော့မြက်မောင်းနဲ့အတိတ်မြို့များရဲ့တဟဆတာဖြစ်မှုကိုရှင်းပြခဲ့ပါတယ်။ဒီနိုင်ငံဟာအာရှနဲ့ဥရောပအငွေ့တက်ကိုပေးနေကြောင်းတိုက်ကြီးနှစ်တိုက်ရဲ့တာဝန်ကိုချိတ်ဆက်ပေးနေကြောင်းဘုရားမြင့်ကြီးဟာဒွန်ဘရာကိုပမာဆောင်ပြီးအသွင်မတူတဲ့ဒွန်တွဲမှုဆက်လက်ရှိနေခြင်းရင်တင်ကေတာဖြစ်တယ်လို့လည်းဆိုပါတယ်။ကျိုးနှစ်ပင်အနယ်တပင်ဟာအတိတ်ကို၎င်းကြံတပင်မှာပြစ်ဆုပ်ပံကို၎င်းဖော်ဆောင်ပြီးပညာရှိတို့ရဲ့အစုံမိတ်များကိုရွတ်ဆိုရင်တီခရရာကြောင်းကာဇက်စတန်နိုင်ငံရဲ့လူမျိုးပေါင်းစုံဟာလူရင်းကျေးမှုစုံနဲ့ဘာသာပေါင်းစုံရှိတဲ့စုံစည်းတဲ့နိုင်ငံတစ်ခုဖြစ်ကြောင်းနိုင်ငံအတွင်းမှာမျိုးနွယ်စုပေါင်း950ရှိပြီးဘာသာစကား80ကျော်ရှိတယ်လို့လည်းဆိုပါတယ်။ဘုရားမြင့်ကြီးကတက်ဝင်ယုံကြည်မှုမတူတဲ့ဘာသာချင်းချင်းတွေ့ဆုံညှိနှိုင်းခြင်းဟာမျော်လင့်ခြင်းရဲ့မျိုးစေ့ကိုဘုံလူမှုအတိုင်းဝိုင်းကြမှာကျေးချလိုက်ခြင်းဖြစ်ကြောင်းနိုင်ငံအတွင်းသူ့ရဲ့ရှိနေခြင်းကတွေ့ဆုံဆွေးနွေးခြင်းဟာအလွန်အရေးကြီးတယ်လို့အရေးပေါ်လဲဖြစ်နေကြောင်းဒီအခြေအနေမှာအထူးသဖြင့်ဘာသာရေးဟာလည်းပါဝင်လှုပ်ဆောင်ရမှာဖြစ်ကြောင်းဆိုပါတယ်။ကာဆက်ရဲ့အနက်ကလွတ်လပ်စွာရှောင်လန်းခြင်းလွတ်လပ်ခြင်းလို့ဆိုလိုကြောင်းနိုင်ငံတမိုင်းမှာချွေးတက်စကမ်းများနဲ့နိုင်ငံရချမ်းမှဖန်စီခေါ်ဆောင်လာသူများရှိခဲ့ကြောင်းဒါပေမဲ့ကာဆက်တို့အနေနဲ့ဒီမတရားမှုများမှာပိတ်လောင်မနေခဲ့ပဲတီးခြားနေခဲ့တဲ့အတွေ့အကြုံကြောင်းအများနဲ့ပူပေါင်းရဖြစ်လာခဲ့ကြောင်းအတိတ်ရဲ့ဝေဒနာနဲ့စိန်ခေါ်ချက်များဟာအနာဂတ်မှာလူကုန်တိတ်ခါအမျိုးသမီးအမျိုးသားရဲ့ဂုန်တိတ်ခါနဲ့မျိုးနွယ်စုလူမှုရေးနဲ့ဘာသာရေးအသင်းအဖွဲ့များအားလုံးရဲ့ဂုန်တိတ်ခါဦးစားပေးလှုပ်ဆောင်ရန်အတွေးများရစီမီမှာမလွဲဧကမင်းဖြစ်တယ်လို့လည်းဆိုပါရယ်။ပုံရံမကြီးကလူအသက်ကိုတန်ဖိုးထားတာကြောင့်တည်တန်းစီရင်ချက်ကိုလည်းဖျက်သိမ်းလိုက်တဲ့အတွေ့ကြိုးစိုးဝမ်းမြောက်ကြောင်းဘာကြောင့်လဲဆိုတော့လူတိုင်းဟာအသက်ရှင်ခွင့်ရှိတာကြောင့်ဖြစ်တယ်လို့ဆိုပါရယ်။နိုင်ငံအတွင်းဒီမိုကရေစီထွန်းကားရေးလှုပ်ဆောင်ချက်ဟာပါလီမန်နဲ့ဒေသအစိုးရတို့အစွမ်းစများပုံမထုတ်ဖော်နိုင်ခွင့်ကိုရစီကြောင်းဒီလှုပ်ဆောင်ချက်ဟာအလွန်အကျိုးထူးစေတဲ့နည်းလမ်းဖြစ်ကြောင်းဒါပေမဲ့ပန်းနိုင်ကိုရောက်ရှိရန်ကတော့ဇွဲရှိရန်လိုအပ်ကြောင်းပုံရမ်းမကြီးကချီကျူးမွေးကြခဲ့ပါတယ်ဆိုတာကို RVA မှတင်ပြယူထားပါတယ်ကျွန်မစစ်စတီလူစီယာတနအောင်ပါရှင်当呀一欧心多地妈哦心个猪吧这马个斯马里丹头咱们来路你的啦一块臂吧一宿当呀当大没变落卡记住若出被迷子勾拉地眼在一条命大追难的路卡面卡塞亚没路的卡地一个道具哈爱压力哦妈那必得一个道具大
jin chicken ba Yesu na nain cha pi kuni ga kayuna ta Yesu na kwe lo ti ka mai ta ha pwe la ko twe Yesu na pya shin ta ta mi to de dwe paung si sa san le tin do jin chicken ni le ya shi di go ni na le tin do a pha yi phong do a twe nyin se ba သမားတရားတံဝေထနာမြန်မာဘာသာစီစဉ်ရေးနေ့စဉ်ထုတ်လွှင့်တဲ့မိနစ်30အတန်ဆိုင်ကဏ္ဍလေးကိုနားဆင်အားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ RVE မြန်မာဘာသာစီစဉ်များကို RVE မြန်မာဝက်ဘ်ဆိုက်ဖြစ်တဲ့ myanmar.rvasia.org မှာဖြစ်စေ RVE မြန်မာ Facebook စာမျက်နှာမှာဖြစ်စေ RVE မြန်မာ YouTube Channel Twitter နဲ့ Instagram များမှာဖြစ်စေတင်ဆက်ပေးနေတဲ့အစီအစဉ်များကိုလည်းဝင်ရောက်ကြည့်ရှုအားပေးနိုင်ကြပါကြောင်းတည်ငောင်းပါအပ်ပါတယ် RVE မြန်မာအစီအစဉ်ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဤတွင် Radio Veritas Asia အာရှတမန်တရားအတန်လွင့်ဌာနမှမြန်မာပိုင်းအစီအစဉ်များကိုအတန်လွင့်လုပ်ပြီးပါသည်။သောတာရှင်အပေါင်းဖျားရှင်ဤကောင်းကြီးမင်္ဂလာကျေးဇူးတော်များကျွယ်ဝဆုံးလင်းစွာခံစားကြရလျက်အန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေ။ဒုက္ခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေ။